သာသနာတော်နှစ်2552ခုကောဇာတက္ကရာ1390ပြည့်နှစ်တဘူရလဝိကျော်12ရက်နေ့ရန်ကုန်တိုင်းဗဟန်းမြို့နယ်ခြားတော်ရလမ်းမင်္ဂလာစေဓမ္မယုံကြီးအတွင်းဝင်ဆင်ကျင်းပပြုလုပ်အပ်သည့်ညာဥယျာဓမ္မသဘင်အခမ်းအနား၌ဟောကြားအပ်သောပဋ္ဌာန်းမြတ်ဒေသနာအပိုင်းနှစ်တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံအာယုံပြုကတိကျဖွဲ့စွာသောဝန္ဒနာပနာမအာတိတဂါထာဝယုစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယများစွာတတ္တဝါဤချမ်းသာစီးပါလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဗျာသည်ကပ္ပကောတိဟိတိဂရေကဘာအရေးအတွက်သင်္ချာတို့ဖြစ်တော်လဲအဘယ်မေယံရည်အတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရဏိဥ္စာသက်ချေလက်အင်္ဂါမိတ္တကြီးမာသမိသာနှင့်တထာဇနီဆွန်ရင်ကြီးဟုကျတိထဝေ90အစုအလုံးခဲရင်တော်မူလို့ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကျိုးကိုအထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝဒါနံချိန်ပါများစွာရောက်တော်မူကြရရှာလေသည်မဟာကရုဏီကတတ္တဝါများရင်ဝဲသားကဲ့သို့တနာရှိခင်မဟာကရုဏာရှင်ဖြစ်တော်မူသောဒါသနာတတဝိနည်းများစွာတတ္တဝါဤချမ်းသာစီးပါလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဗျာအားနမောယုတိပြောင်းပြောမှန်ကိုလျော့ဖြင့်ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းပရိယတ္တိစာပေနယ်မှာခက်ခဲတဲ့ကျမ်းကြီး၃ကျမ်းရှိတယ်လို့အဆိုရှိကြတယ်ကျမ်းကြီးပဋ္ဌာန်းကျမ်းငယ်ဆန်းကျမ်းလတ်ဓာတုကထာလို့ကျေဝန်းနေပြီးတော့ခက်ခဲလာတယ်လို့ပရိယတ္တိစာပေသင်ယူနေကြတဲ့ယဟန်တန်ဃာတွေရဲ့အတိုင်းအဝိုင်းမှာဒီစကားပြောလေးရှိတယ်ပေါ့အဲ့တော့ချမ်းကြီးတဲ့မှာဆိုရင်ပဋ္ဌာန်းကျမ်းဟာအလွန်ခက်တယ်လို့ဒီလိုပြောရဘာဖြစ်လို့လဲဆိုကျဲလဲကျဲနဲ့လဲနဲ့ပင်လေကြီးတဲ့ဖြတ်ကူးဖို့ရခဲရဲတယ်လို့ပဲဒီပဋ္ဌာန်းကျမ်းကြီးကိုအကုန်တတ်သိနားလည်ဖို့ဆိုတာအလွန်ခဲရဲတယ်ဒီပဋ္ဌာန်းကျမ်းကြီးရဲ့အတိတ်နဲ့ကိုသိဖို့ဆိုတာလဲထောက်မိဖို့ဆိုတာအလွန်ခဲရဲတယ်ဒါကြောင့်မို့လို့မိနိုင်သမျှတတ်နိုင်သမျှထောက်တရားရသမျှလေးနဲ့မိမိတို့ရဲ့နေ့စဉ်ဘဝလေးမှာပဋ္ဌာန်းပစ္စည်းတွေတစ်ခုနဲ့တစ်ခုဘယ်ပုံဆက်သွယ်နေတယ်ဆိုတာကိုသိရအောင်ဒီကနေ့ပဋ္ဌာန်းမြတ်ဒေသနာအပိုင်းနှစ်ကိုဆက်ပြီးတော့ဟောပါမနေ့တုန်းကဟိတုပစ္စယောနဲ့ပတ်သက်ပြီးတော့အကျဉ်းချုပ်ရှင်းပြပြီးပြီတခုစီထပ်ပြီးတော့ပြောရအောင်စာပေအနေနဲ့လေးလာတဲ့ပုဂ္ဂိုလ်တွေပဋ္ဌာန်းမြတ်ဒေသနာဆိုပြီးတော့ဝေငှထားတဲ့စာအုပ်ကလေးမှာကြည့်မယ်ဆိုလို့ရှိရင်အဲ့ဒီစာအုပ်လေးမှာပစ္စည်းတဲ့ပစ္စယုပ္ပန်တဲ့ဒါလေးရရှင်ဥစွာမှန်ပစ္စည်းဆိုတာအကြောင်းတရား
စ္စယုပ္ပံဆိုတာထိုအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားသို့မဟုတ်ပစ္စယုပ္ပံဆိုတာပစ္စည်းတရားအကြောင်းတရားကနေပြီးတော့ခြေဆုပြုထားတဲ့အကျိုးတရားလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့ဒီမှာဟေတုပစ္စည်းဆိုတာကောင်းအောင်ပြောမယ်ဆိုရင်ဟိတ်6ပါးသည်ဟေတုပစ္စည်းပစ္စယဆိုတဲ့စကားလုံးကိုမြန်မာလိုပစ္စည်းလို့ပြန်လိုက်တာအကြောင်းတရားလို့ပြောတာပစ္စည်းဆိုတော့ဟိုပစ္စည်းဒီပစ္စည်းတွေနဲ့ရောသွားနိုင်သေးတယ်နော်လူသုံးပုံပစ္စည်းတို့ဘာတို့ဒီလိုပြောတဲ့ဟာအဲ့ဒါကိုလည်းပဲပစ္စည်းလို့ခေါ်ရတယ်အခုဒီနေရာမှာပစ္စည်းဆိုတာအထောက်အကူပြုတဲ့အကြောင်းတရားလို့အဓိပ္ပာယ်ရတယ်ပစ္စယုပ္ပံဆိုတဲ့စကားလုံးကပစ္စယုပ္ပန္နဆိုတဲ့စကားလုံးကဖြစ်ပေါ်လာတာဖြစ်လို့အကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားသို့မဟုတ်အကြောင်းတရားကနေခြေဆုပြုထားတဲ့တရားလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့ဒီဇာတ်လေးတွေကြည့်လိုက်မယ်ဆိုလို့ရှိရင်ဟေတုပစ္စည်းဆိုတာဘယ်သူခေါ်တာတုံးဆိုဟိတ်6ပါးကိုခေါ်တယ်ဟိတ်6ပါးလို့ဆိုတာအဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေကတော့ဒီလောက်ပြောရင်သိတယ်ပေါ့အဘိဓမ္မာမသင်ဘူးဆိုရင်ဟိတ်6ပါးဆိုတာဘာတွေပါလဲလို့ဒီလိုထင်ကောင်းထင်လိုက်မယ်မနေ့ကအဓိပ္ပာယ်လေးတွေကိုနည်းနည်းရှင်းပြီးတော့ပြောခဲ့ပြီဟေတုဆိုတဲ့အဓိပ္ပာယ်ကအကျိုးတရားတွေကိုရှင်သန်နေအောင်ဖွံ့ဖြိုးတိုးတက်နေအောင်ခိုင်မာနေအောင်ခြေဆုပြုနေတဲ့အကြောင်းတရားလို့အဓိပ္ပာယ်ရအဲ့ဒီဟေတုဆိုတဲ့နာမည်နဲ့ဟောထားတဲ့တရား6မျိုးပဲရှိတယ်ပိဋက3ပုံမှာလိုက်ကြည့်လိုက်လို့ရှိရင်အဘိဓမ္မာမှာဟေတုဟာ6မျိုးပဲရှိတယ်6မျိုးဟာလောဘဒေါသမောဟအလောဘအဒေါသအမောဟအကောင်းဘက်က3မျိုးအဆိုးဘက်က3မျိုးဒီ6မျိုးရှိတယ်အဲ့ဒီ6မျိုးသောသဘာဝတရားများသည်မိမိတို့နဲ့ရှင်တွဲဖြစ်ပေါ်လာတဲ့တရားများကိုအခိုင်အမာဖြစ်သွားအောင်အထောက်အကူပြုတတ်တယ်လို့ဒါဟာသူတို့ရဲ့ဟေတုတတ္တိလို့ခေါ်တယ်ဟေတုတတ္တိလို့ဒီလိုပြောတာအဲ့ဒီမှာရှေးဥစွာစာလို့မှတ်မယ်ဆိုရင်ဟိတ်6ပါးပစ္စည်းပစ္စယုပ္ပံသာဟိတ်စိတ်81သာဟိတ်စိတ်ဆိုတာအတူတကွဟေတုကဟိတ်နဲ့ရှင်တဲ့စိတ်လို့ပြောတာပါဠိမြန်မာရောပြီးသုံးထားတဲ့စကားလုံးဖြစ်နေတယ်အဲ့ဒါသာဟိတ်စိတ်ဆိုတာဟိတ်နဲ့ရှင်တဲ့စိတ်လို့ပြောတာဟိတ်နဲ့ရှင်တဲ့စိတ်ဒီ81ရှိတယ်ဟိတ်နဲ့မရှင်တဲ့စိတ်က18ခုရှိတယ်နှစ်ခုပေါင်းတဲ့အခါစိတ်89ဆိုတာရတယ်ပေါ့အဲ့ဒီထဲမှာရှင်တဲ့စေတသိက်တွေကိုကြည့်လိုက်မယ်ဆိုရင်စေတသိက်52အားလုံးရှင်တယ်သာဟိတ်စိတ်တရားယုတ်ဆိုတာစိတ်ဒီအာဟိတ်စိတ်သာဟိတ်စိတ်လို့နှမျိုးခွဲထားတယ်ဟိတ်နဲ့ရှင်တဲ့စိတ်ဟိတ်နဲ့မရှင်တဲ့စိတ်ဟိတ်နဲ့ရှင်တဲ့စိတ်တွေကြောင့်ဖြစ်တဲ့ယုတ်ကိုသာဟိတ်စိတ်တရားယုတ်လို့ဒီလိုပြောတာစိတ်တာဇာဆိုတာစိတ်တာဆိုတာစိတ်ကြောင့်ဇာကဖြစ်လာတာအဲ့ဒီတည်းပဲစိတ်ကြောင့်ဖြစ်တဲ့ယုတ်မြန်မာပြည်မှာလည်းပဲဒီစကားလုံးကသုံးထားတာဆိုတော့စိတ်တစယောဂဒီစကားလုံးကိုသုံးထားတာဟုတ်လားစိတ်ထဲမှာဖြစ်တဲ့ယောဂစိတ်တစယောဂစိတ်ဆွဲလန်းပြီးတော့စိတ်ထဲမှာဖြစ်နေတဲ့ယောဂစိတ်တစယောဂဒီနေရာမှာစိတ်တစယုတ်ဆိုတာစိတ်ကနေထုတ်လုပ်လိုက်တဲ့ယုတ်တရားတွေကိုစိတ်တစယုတ်ကိုခေါ်တယ်။နောက်ပါဟိပဋိသန္ဓေကာမဇယုတ်ဆိုတာပဋိသန္ဓေစိတ်ကလည်းပဲပါဟိပဋိသန္ဓေရှိတယ်အာဟိပဋိသန္ဓေရှိတယ်ပေါ့ပါဟိပဋိသန္ဓေဆိုတာဟိတ်နဲ့ရှင်တဲ့ပဋိသန္ဓေစိတ်ဥပမာမဲ့မာဝိဘစိတ်၈ခုနဲ့ပဋိသန္ဓေနေလို့ရှိရင်သာဟိပရိသေစိတ်လူတွေမှာမာဝိဘစိတ်၈ခုဆိုတာနဲ့ပရိသေနေကြတယ်ဗြဟ္မာတွေမှာရူပဝဆရစိတ်၅ခုနဲ့ပရိသေနေတယ်အရူပဝဆရဗြဟ္မာတွေမှာအရူပဝဆရစိတ်၄ခုနဲ့ပရိသေနေတယ်နောက်တချို့အစစ်မမီတဲ့လူသားတွေကြတော့ကုသလဝိဘက်တန်တိရဏဆိုတဲ့အာဟိစိတ်နဲ့ပရိသေနေတယ်ကျန်တဲ့အပယ်လေးပုံသာအားလုံးသည်အကုသိုလ်ရဲ့အကျိုးဖြစ်တဲ့အကုသလဝိဘက်တန်တိရဏစိတ်နဲ့ပဲပြိတ္တိနေကြတယ်ဒီတန်းတွေကတော့အဘိဓမ္မာမသိဘူးလို့ရှိရင်ခက်ခဲနေလေဦးမယ်နော်နာမည်တွေခေါ်ရတာခက်နေတယ်ပေါ့အဲ့တော့နာမည်တွေခေါ်ရတာခက်လို့ရှိရင်
တရိစ္ဆာန်တွေရဲ့တရေစိတ်လို့ပဲဒီလိုမှတ်တာငရဲတရိစ္ဆာန်ပြိတ္တာတို့ရဲ့တရေစိတ်လို့ပဲဒီလိုမှတ်တာအဲ့ဒီတရေစိတ်ကတူတူပဲငရဲသားတွေရဲ့တရေစိတ်ရဲ့တရိစ္ဆာန်တွေရဲ့တရေစိတ်ရဲ့ပြိတ္တာတွေရဲ့တရေစိတ်ရဲ့တူတူပဲလို့အဲ့ဒါတွေကိုအဟိတ်ဒါကြောင့်မို့ဗမာတွေကပြောကြတယ်လေဗမာစာထဲမှာအဟိတ်တရိစ္ဆာန်ဆိုပြီးတော့ပြောကြတယ်နော်ဒီစာပေကနေပြီးတော့ထပ်ပေါ်လာတဲ့အသုံးအနှုန်းတွေညောင်များစွာရှိတယ်အဟိတ်တရိစ္ဆာန်တွေပါလို့ပြောကြတယ်နော်တရိစ္ဆာန်တွေကလောဘဒေါသမောဟအလောဘအဒေါသအမောဟလို့ဆိုတဲ့ကောင်းတဲ့ဟိတ်တွေနဲ့ရှင်တွဲပြီးတော့သူတို့တရေစိတ်မှာဖြစ်ပေါ်လာတာမဟုတ်ဘူးဟိတ်မဲ့တရေစိတ်တွေနဲ့ပရိသေနေလာတဲ့ပုဂ္ဂိုလ်တွေဒီလိုဆိုလို့လေအဲ့တော့ဒါဟိတုပစ္စည်းနဲ့ပစ္စယုပ္ပံကိုရှင်းဥစွာဒီလိုမှတ်ထားကဲဟိတုတတ္တိဆိုတာလေးကတိမြစ်သည်ရေသောမြစ်ကလေးဟာဘယ်တစ်ပင်ကရေသောမြစ်ပဲဖြစ်ဖြစ်ထိုတစ်ပင်ဟာရှင်သန်ပြီးတော့ဖွံ့ဖြိုးတိုးတက်နေတာအသီးတွေအပွင့်နေနဲ့ဟုတ်လားနှစ်ပေါင်းကြာအောင်ရှင်သန်နေတဲ့တစ်ပင်ကြီးတွေဟာဘယ်သူကထောက်ပံ့ထားတာလို့ဆိုရေသောမြစ်ကထောက်ပံ့တာအဲ့ဒီရေသောမြစ်ရဲ့စွမ်းရည်တတ္တိကိုဟေတုလို့ခေါ်တယ်ဟေတုတတ္တိအခိုင်အမာဖြစ်အောင်ရှင်သန်နေအောင်ထောက်ပံ့ကူညီထားတဲ့တတ္တိသည်ထူးခြားတဲ့တတ္တိတစ်ခုပဲကဲလောဘလေးကိုပြောရအောင်လူတိုင်းဟာလိုချင်တဲ့စိတ်ဖြစ်ခဲ့ကြတယ်ဖြစ်နေကြတယ်လိုချင်တဲ့စိတ်ဖြစ်ပြီဆိုလို့ရှိရင်ထိုလိုချင်တဲ့စိတ်ကိုဘယ်သူကနေပြီးတော့တည်ထပ်နေအောင်လုပ်နေတယ်လဲဆိုရင်လိုချင်မှုဆိုတဲ့လောဘတရားကတည်ထပ်နေအောင်လုပ်ထားတယ်ထိုလိုချင်တဲ့စိတ်ကိုအကြောင်းပြုပြီးတော့စိတ်တစားရုပ်တွေကိုထုတ်လုပ်ပေးနေတယ်နှုတ်ကထုတ်ပြောတယ်ခန္ဓာကိုယ်ဒီလက်ရောက်လုပ်တယ်ဆိုတဲ့ကိုယ်အမူအရာနှုတ်အမူအရာတွေဖြစ်ပေါ်လာတယ်အဲ့ဒီဖြစ်ပေါ်လာအောင်ဘယ်သူကနေပြီးတော့ရှင်သန်အောင်လုပ်ထားတယ်လဲဆိုရင်ဟောဒီလောဘလေးကလုပ်ထားတာဒါကြောင့်မို့လို့ဒီလောဘလေးကိုဟေတုတတ္တိလို့ခေါ်တယ်သူရဲ့အကျိုးဆက်တွေသူရဲ့အကျိုးတရားတွေဆက်လက်ဖြစ်ပေါ်နေအောင်သူကခိုင်ခန့်နေအောင်တည်မြဲနေအောင်စွမ်းဆောင်ပြီးတော့ထားတယ်ဒီတတ္တိကိုဟေတုတတ္တိလို့ပြောတာကဲလူလောကမှာလွယ်လွယ်ပြောမယ်ဆိုလို့ရှိရင်စာလို့ပြောရင်တော့လောဘနဲ့လောဘမူလစိတ်လို့နှမျိုးခွဲရမယ်လောဘဆိုတာလိုချင်တဲ့သဘောလေးကိုပြောတာအဲ့ဒီလိုချင်တဲ့သဘောလေးသည်လောဘမူလစိတ်နဲ့ရှင်တွဲပြီးတော့ဖြစ်တဲ့စေတသိက်တရားသာဖြစ်တယ်အဲ့ဒီလောဘမူလစိတ်ဖြစ်လာလို့ရှိရင်လောဘစေတသိက်တစ်ခုတည်းသာဖြစ်တာမဟုတ်ဘူးကြံတဲ့စေတသိက်တွေလည်းဖြစ်သေးတယ်အလုံးလောဘစိတ်ရှိခုမှဖြစ်ခွင့်ရှိတဲ့စေတသိက်ပေါင်းဟာလောဘအပါဝင်ဆိုလို့ရှိရင်22ခုရှိတယ်ပေါ့ထိုလိုချင်တဲ့စိတ်ဆိုတာစိတ်စေတသိက်ပေါင်းလိုက်မယ်ဆိုလို့ရှိရင်20နဲ့စေတသိက်က22ခုစိတ်က8ခုသို့မဟုတ်စိတ်တစ်ခုနဲ့စေတသိက်22ခုပေါင်းလိုက်23ခု23ခုကိုတစ်ခုတစ်ခုတွက်ထားလို့ရှိရင်လူတွေပြောနေကြတဲ့လိုချင်တဲ့စိတ်ဆိုတာအဲ့ဒါကိုပြောတယ်အဲ့ဒီလိုချင်တဲ့စိတ်ကလေးမိမိရဲ့ဉာဏ်နဲ့နှလုံးထဲမှာခိုင်မာနေအောင်ဘယ်သူကလှုပ်ပေးနေလဲဆိုရင်လိုချင်တယ်ဆိုတဲ့လောဘကနေပြီးလှုပ်ပေးနေတယ်သူ့မှာဒီလိုထူးရှိတယ်လို့ဒီလိုပြောအဲ့တော့တခြားစေတသိက်တွေမှာဒီလိုစွမ်းရည်တတ္တိရှိလားဆိုမရှိဘူးဒီစိတ်ထဲမှာဆိုရင်လောဘသည်ဟေတုတတ္တိနဲ့ခြေစုပ်ပြုထားတဲ့စွမ်းရည်တတ္တိတယ်ဥပမာမဲ့ဒိဋ္ဌိဆိုတဲ့တရားဟာလည်းလိုချင်တဲ့စိတ်ထဲမှာရှင်တွဲပြီးတော့ဖြစ်ပေါ်လာတယ်မာနဆိုတဲ့တရားဟာလည်းပဲလိုချင်တဲ့စိတ်နဲ့ရှင်တွဲပြီးဖြစ်ပေါ်လာတယ်အဲ့ဒီဒိဋ္ဌိတို့မာနတို့မှာဒီလောဘစိတ်ကိုထိန်းထားနိုင်စွမ်းရှိရလားဆိုမရှိဘူးဒီတတ္တိသူတို့မှမရှိဘူးဥပမာမဲ့လောဘစိတ်ရှိခုမှရှင်တဲ့စေတသိက်တွေဖတ်တာဆိုတာရှိတယ်ဝေဒနာဆိုတာရှိတယ်တင်ညာဆိုတာရှိတယ်
စေရနာရှိတယ်ဧကကတာရှိတယ်ဇီဝိတိန်တရေရှိတယ်မနတိကာရရှိတယ်အဲ့ဒါတွေကလိုချင်တဲ့စိတ်ကလေးကိုသူတို့ထိန်းထားနိုင်လားဆိုမထိန်းနိုင်လိုချင်တဲ့စိတ်ပေါ်လာလို့ရှိရင်သူတို့ပါလာတာပဲရှိတယ်သူတို့ကလိုချင်တဲ့စိတ်ကိုအခိုင်အမာဖြစ်အောင်ခြေစွပြုနိုင်စွာမရှိကြဘူးထို့တူပဲဝိတက်တို့ဝိစာရတို့ဆိုတဲ့စေတသိက်တွေပီတိဆိုတဲ့စေတသိက်တွေအဓိမောက္ခဆိုတဲ့စေတသိက်တွေဝိရိယဆိုတဲ့စေတသိက်တွေသန္တာဆိုတဲ့စေတသိက်တွေမောဟတို့အဟိရိကတို့အနုတ္တပတို့ဆိုတဲ့စေတသိက်တွေသူတို့ကရောမောဟကတော့လောဘစိတ်ကိုထိန်းထားတဲ့ထဲမှာပါတယ်သို့တော့အဓိကပရဏကတော့လောဘကထိန်းတာအဲ့ဒီမှာအဟိရိကအနုတ္တပဩဒိသဆိုတဲ့တရားတွေဟာဟေတုတတ္တိမရှိသည့်အတွက်ကြောင့်ထိန်းထားနိုင်စွာမရှိဘူးတဲ့သို့တော့လူကျင်စိတ်နဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာကြတာဒီကြည့်ပဲကောင်းပြီအာယုန်တစ်ခုခုကိုတွေးရှိလို့မိမိတို့စိတ်ထဲမှာလူကျင်စိတ်ကလေးဖြစ်လာပြီလို့ဆိုလို့ရှိရင်ဟောဒီတဘာဝတွေဖြစ်လိမ့်မယ်လောဘမုစိတ်ရဲ့စေတသိက်တွေရဲ့ဖြစ်လိမ့်မယ်ထိုစိတ်စေတသိက်တွေဖြစ်လိုက်တာနဲ့တပြိုင်နက်စိတ်တစယုတ်တွေထုတ်လုပ်လိမ့်မယ်ဟောဒီသဘောတရားတွေရှိနေတယ်အဲ့ဒီလိုရှိနေတဲ့ထဲမှာလောဘသည်မိမိနဲ့အတူတူဖြစ်ပေါ်လာတဲ့သဘာဝတရားတွေကိုရှင်သန်နေအောင်အခိုင်အမာယက်တည်နေအောင်ယက်တည်နိုင်အောင်ကြီးပွားလာအောင်ကြီးထွားလာအောင်ကျေစုပြုရထိန်းထားတယ်အဲ့တော့ဒီလောဘနဲ့ကြံတဲ့လူကျင်တဲ့စိတ်စွမ်းအားတွေဟာတပြိုင်နက်ဖြစ်ကြတာသူတို့ကလောဘကအရင်ဖြစ်ပြီးတော့လူကျင်တဲ့စိတ်တွေကနောက်မှဖြစ်လာတာမဟုတ်ဘူးလောဘနဲ့လူကျင်တဲ့စိတ်ပြီးတပြိုင်နက်ဖြစ်လာတာတပြိုင်နက်ဖြစ်လာပြီးတော့သူ့မှာထူးခြားတဲ့စွမ်းရည်တတ္တိကဘာလို့ဆိုရင်အဲ့ဒီသူနဲ့ဖြစ်ပေါ်ဖြစ်တဲ့သဘာဝတရားတွေကိုရှင်သန်နေအောင်ထိန်းထားနိုင်တာကလောဘရဲ့တတ္တိပဲတဲ့တခြားစေတသိက်တွေမှာဒီတတ္တိမျိုးမရှိဘူးလို့ဒီလိုပြောတယ်ကဲဒါလောဘရဲ့တတ္တိဓုကဟေတုတတ္တိဓုသို့တော့ဒီလောဘဆိုတဲ့သဘာဝတရားကလိုချင်တဲ့စိတ်နဲ့လိုချင်တဲ့စိတ်ကနေထုတ်လုပ်ထားတဲ့စိတ်တစရုပ်တရားတွေကိုဟေတုတတ္တိတစ်ခုတည်းနဲ့ခြေစုပြုနိုင်တာလားလို့ဟေတုတတ္တိတစ်ခုတည်းနဲ့မဟုတ်ဘူးအခြားအကြောင်းတွေလည်းပါဝင်ပြီးတော့ခြေစုပြုနေကြတယ်သူ့ရဲ့တတ္တိဓုကတော့ထိန်းထားတဲ့ဟေတုတတ္တိဓုပဲဒါဖြင့်ဗာတတ္တိဓုတွေရှိတုံးလို့ဆိုတော့လောဘမှာလိုချင်တဲ့စိတ်နဲ့စိတ်တစယုတ်တွေကိုအတူတကွဖြစ်တယ်ဆိုတဲ့တတိတစ်မျိုးလည်းရှိသေးတယ်အဲ့ဒါကိုသဟဇာတပစ္စယောလို့ခေါ်တယ်သဟဇာတပစ္စယောဆိုတာလောဘနဲ့လိုချင်တဲ့စိတ်ထိုလိုချင်တဲ့စိတ်ကထုတ်လုပ်လိုက်တဲ့စိတ်တစယုတ်များသည်ဗျိုင်းတူဖြစ်လာတာဖြစ်တော့ကြောင့်သူကအကြောင်းကအရင်ဖြစ်ပြီးအကျိုးကနောက်မှဖြစ်တာလို့ဒီလိုမဟုတ်ဘူးဒီနေရာမှာအကြောင်းနဲ့အကျိုးသည်ဗျိုင်းတူဖြစ်လာတယ်အဲ့ဒီဗျိုင်းတူဖြစ်လာတာကိုပဲသဟဇာတတတ္တိလို့ပြောတာနော်ဗျိုင်းတူဖြစ်လာပြီးတော့အကျိုးပြုတာဒါဖြင့်ဗျိုင်းတူဖြစ်ပြီးတော့အကျိုးပြုတာမျိုးရှိနိုင်သလားအကျိုးကိုထုတ်လုပ်တာရှိသလားဆိုရှိတယ်လေမီးထွန်းလိုက်လို့ရှင်အလင်းရောင်ချက်ချင်းလာမီးလင်းလိုက်တာတဲ့ကြိုင်နဲ့အလင်းရောင်ရမီးငိမ့်သွားတာတဲ့ကြိုင်နဲ့မှောင်သွားဟောဒါဗျိုင်းတူဖြစ်တာလို့ခေါ်တယ်အဲ့တော့လောဘလေးဖြစ်လိုက်တာနဲ့တပြိုင်နက်လိုချင်တဲ့စိတ်တွေတပြိုင်နက်ဖြစ်လာတယ်လောဘနဲ့လိုချင်တဲ့စိတ်ရဲ့စိတ်တစယုတ်တွေရဲ့တပြိုင်နက်ဖြစ်လာအဲ့ဒါကြောင့်မို့လို့ဒါကိုသဟဇာတတတ္တိလို့ခေါ်တယ်သဟဇာတဆိုတာသဟဆိုတာအတူတကွဇာတဖြစ်လာတယ် born together အတူတကွဖြစ်လာတယ်အတူတကွဖြစ်ပြီးတော့ခြေစုပြုနေတယ်လို့ဒီလိုပြောတယ်အဲ့တော့ဟေတုတတ္တိဆိုတာသူ့ရဲ့ထူးခြားတဲ့စွမ်းရည်တစ်ခုအတူတကွဖြစ်ပြီးခြေစုပြုတယ်ဆိုတာဉာဏ်နဲ့တရားတွေမှာလည်းဒီတတ္တိရှိတယ်လောဘတစ်ခုထဲမှာဒီတတ္တိရှိတာမဟုတ်ဘူး
ဉာဏ်နဲ့တရားတွေမှာဒါကြောင့်မို့လို့ဟေတုတတ္တိဆိုတဲ့တတ္ထိဝိသေသလို့ပြောတယ်သူနဲ့ရှင်ပြိုင်ပြီးတော့ဝင်လာတဲ့စွမ်းရည်တတ္တိတွေကဒါဟဇာတတတ္တိဟောရှင်ပြိုင်လာတယ်နောက်တစ်ခုဘာဝင်လာသေးတော့ဆိုရင်အညမညဆိုတာ reciprocal အပြန်အလှန်လို့ဒီလိုအဓိပ္ပာယ်ရတယ်လောဘလေးဖြစ်လိုက်တာနဲ့တပြိုင်နက်လိုချင်တဲ့စိတ်တို့စိတ်တစယုတ်တို့ဖြစ်လာတယ်အဲ့ဒီလောဘနဲ့လိုချင်တဲ့စိတ်တစယုတ်တို့ဟာအပြန်အလှန်အထောက်အကူပြုနေကြတယ်ဘယ်လိုအပြန်အလှန်အထောက်အကူပြုနေလဲဆိုရင်သုံးချောင်းတောက်နော်သုံးချောင်းတောက်ကိုချိလိုက်သုံးချောင်းတောက်ချိလိုက်လို့ရှိရင်ဒီထောက်သုံးချောင်းဒီတစ်ခုနဲ့တစ်ခုအပြန်အလှန်မှီထားတာတစ်ခုပြတ်သွားလို့ရှိရင်ကျန်တဲ့နှစ်ခုကပြိုလဲသွားမှာထို့တူပဲလောဘမှာလိုချင်တဲ့စိတ်နဲ့စိတ်ရစာရုပ်တွေကိုထိန်းထားဖို့အတွက်သူ့မှာအပြန်အလှန်ကျေးဇူးပြုနိုင်တဲ့စွမ်းရည်တတ္တိလည်းသူ့မှာရှိတယ်လို့ပြောတယ်အဲ့တော့လောဘကလိုချင်တဲ့စိတ်နဲ့စိတ်တစာရုပ်တွေကိုလိုချင်တဲ့စိတ်ကိုကျေးဇူးပြုတဲ့အခါမှာအပြန်အလှန်တတ္တိဓုလေးလည်းသူ့မှာရှိတယ်လို့ပြောတယ်အဲ့တော့24ပစ္စည်းဆိုတာတော်များများဆက်ဆက်ပြီးတော့နေလေးရှိကြတယ်ပစ္စည်းတစ်ခုနဲ့တစ်ခုကဆက်သွယ်ပြီးတော့နေတယ်အခုအဲ့ဒါမှာအပိုင်းနှစ်ပိုင်းထားပြီးတော့ပြောမှပုံပြီးတော့ရှင်းမယ်အပိုင်းနှစ်ပိုင်းဆိုတာလောဘနဲ့လိုချင်တဲ့စိတ်ကတစ်ပိုင်းလောဘနဲ့လိုချင်စိတ်ကြောင့်ဖြစ်လာတဲ့ယုတ်ကတစ်ပိုင်းလို့ဒီလိုနှစ်ပိုင်းခွဲပြီးတော့ပြောအဲ့တော့လောဘနဲ့လိုချင်တဲ့စိတ်လောဘနဲ့လိုချင်တဲ့စိတ်ကြောင့်ဖြစ်လာတဲ့စိတ်တစယုတ်သို့မဟုတ်လောဘနဲ့လိုချင်တဲ့စိတ်ရဲ့လိုချင်တဲ့စိတ်ကြောင့်ဖြစ်လာတဲ့ယုတ်ရဲ့သုံးအုပ်စုခွဲကြည့်လိုက်လောဘကအကြောင်းတရားလိုချင်တဲ့စိတ်ကအကျိုးတရားဒါတစ်ခုလောဘကအကြောင်းတရားလိုချင်တဲ့စိတ်ကြောင့်ဖြစ်ပေါ်လာတဲ့ယုတ်ကအကျိုးတရားနောက်တစ်ခါလောဘကအကြောင်းတရားလိုချင်တဲ့စိတ်ရဲ့စိတ်ကြောင့်ဖြစ်တဲ့ယုတ်ရဲ့ကအကျိုးတရားလို့သုံးစုခွဲကြည့်လိုက်သုံးစုခွဲလာတဲ့အခါမှာရှင်ပြိုင်ပြီးတော့ဝင်လာတဲ့တတ္တိတွေတစ်ခုနဲ့တစ်ခုမတူဘူးလို့ဒီလိုပြောအဲ့ဒီမဲ့အားလုံးမှာပါဝင်နိုင်တဲ့တတ္တိတွေကဘာလို့ဆိုရင်အခုပြောခဲ့တဲ့လောဘနဲ့လိုချင်တဲ့စိတ်ရဲ့လိုချင်တဲ့စိတ်ကြောင့်ဖြစ်တဲ့ယုတ်ရဲ့အဲ့ဒီနှစ်ခုသည်အတူတကွဖြစ်နေတာဖြစ်သောကြောင့်သဟဇာတတတ္တိလောဘနဲ့လိုချင်တဲ့စိတ်ကြတော့အပြန်အလှန်ရသည့်အတွက်ကြောင့်အညမညတတ္တိတစ်ခုပိုးလာအညမညတတ္တိတစ်ခုပိုးလာတယ်နောက်တစ်ခုကဘာတတ္တိရှိတော့ဆိုရင်လောဘကနေပြီးတော့လိုချင်တဲ့စိတ်ရဲ့လိုချင်တဲ့စိတ်ကြောင့်ဖြစ်တဲ့ယုတ်ရဲ့အဲ့ဒီနှစ်ပိုင်းကလောဘကဘာတတ္တိနဲ့ခြေစုပ်ပြုသေးလဲလို့ဆိုရင်နိတ္တယတတ္တိနိတ္တယပစ္စယော24ပစ္စည်းထဲမှာနိတ္တယပစ္စယောနိတ္တယပစ္စယောဆိုတာမိယာအနေထားဖြင့်ခြေစုပ်ပြုတာလောဘဆိုတဲ့အမိရှိသည့်အတွက်ကြောင့်ဒီလိုချင်တဲ့စိတ်တို့လိုချင်တဲ့စိတ်ကြောင့်ဖြစ်တဲ့စိတ်ဒဇာယုတ်တို့ဟာရှင်သန်နိုင်တာဒီလိုဆိုလို့လေအဲ့တော့လောဘလေးတစ်ခုဖြစ်လိုက်တာနဲ့တပြိုင်တည်းဟိတုပစ္စည်းတွေမကဘူးအခုပြောတဲ့သဟဇာတပစ္စည်းပါလာတယ်ယံခာအညမညပစ္စည်းပါလာတယ်နေတယပစ္စည်းပါလာတယ်နောက်တစ်ခုအများဆုံးအမြဲတမ်းပါနေတာကတော့သဟဇာတနေတယအဋ္ဌိအဝိကတအဲ့ဒီ၄ခုကအမြဲတမ်းပါပဲပြန်ပြီးတော့မှတ်ဖို့လောဘဆိုတဲ့အကြောင်းတရားလေးကနေပြီးတော့လိုချင်တဲ့စိတ်ရဲ့လိုချင်တဲ့စိတ်ကြောင့်ဖြစ်တဲ့စိတ်တစားယုတ်ရဲ့အဲ့ဒီနှစ်ခုကိုခြေစုပ်ပြုတဲ့အခါမှာသူ့ရဲ့တတ္တိထုကဟေတုပစ္စယောဟေတုတတ္တိဟာသူ့ရဲ့တတ္တိထုတာမန်တခြားစိတ်တွေလို့
တာမန်တတ္တိအနေနဲ့ပါဝင်တာတွေကဘာတွေတုံးဆိုရင်သဟဇာတပစ္စယောအတူတကွာဖြစ်ပြီးတော့ကျေစုပြုတယ်နေတယပစ္စယောမိယာဖြစ်ပြီးတော့ကျေစုပြုတယ်အဋ္ဌိပစ္စယောနှစ်ခုစလုံးရှိနေခိုင်းမှာကျေစုပြုတယ်အဝိကတပစ္စယောနှစ်ခုစလုံးပြောင်းမသွားခင်ကျေစုပြုတယ်ဟောဒီလေးခုပါဝင်နေတယ်လို့ဒီလိုဆိုလို့တဖန်လောဘကနေပြီးတော့ဒီလိုချင်တဲ့စိတ်ကလေးကိုတင်ကြည့်မယ်ဆိုလို့ရှိရင်လောဘကအကြောင်းတရားလိုချင်တဲ့စိတ်ကလေးကအကျိုးတရားလို့ပြောတဲ့အခါကျတော့အခုပြောတဲ့တတ္တိ၄မျိုးအပြင်နောက်ထပ်ဘာတွေပါလာလို့ဆိုအညမညပါလာမယ်အညမညပစ္စယောအပြန်အလှန်တံပယုတ်တပစ္စယောဒီနှစ်ခုသည်အတူဖြစ်ခြင်းအတူချုပ်ခြင်းအာယုန်တစ်ခုတည်းကိုသာယူခြင်းမိယာဝတ္ထုတူခြင်းလို့ဆိုရယ်တူ၄ပါးနဲ့ရှင်တွဲထားလို့တံပယုတ်တပစ္စယောတံပယုတ်တပစ္စယောဆိုတာတူ၄ပါးနဲ့ရှင်တွဲထားရတူ၄ပါးဆိုတာဘာလို့ဖြစ်တာတူတယ်ချုပ်တာတူတယ်အာယုန်တူတယ်မိယာဝတ္ထုတူတယ်အဲ့ဒီအတူ၄ခုနဲ့ရှင်တွဲနေတဲ့သဘာဝတရားတူတယ်ဆိုတဲ့ကစိတ်ထဲမှာတစ်ခုတည်းလို့ဖြစ်သွားပြီလေတူတူဖြစ်ကြတယ်တူတူချုပ်ကြတယ်အာယုန်တစ်ခုတည်းကိုယူတယ်မိယာဝတ္ထုတစ်ခုတည်းကနေပေါက်ဖွာလာတယ်ဆိုလို့ရှိရင်လူတွေရဲ့စိတ်မှာတာမန်ကြည့်မယ်ဆိုရင်တစ်ခုတည်းလို့ပဲထင်မှာပဲနှစ်ခုလို့မထင်ဘူးဒါကြောင့်မလို့ပြောကြတယ်လေလူတွေကသိလို့ရှိရင်လူကျင်တဲ့စိတ်တွေဖြစ်တယ်လို့ဒီလောက်ပဲပြောတာလူကျင်တဲ့စိတ်လို့ပဲပြောတာခွဲမပြောနိုင်ဘူးဘာလို့လဲဆိုရင်ဒါတွေကတူနေတယ်တူနေသည့်အတွက်ကြောင့်တစ်ခုတည်းလို့ဖြစ်အဲ့ဒါအဘိဓမ္မာအရာကြတော့မတူဘူးတဲ့သူဖန်ရှင်တဲ့သူတံပယုတ်တပစ္စယောနောက်တစ်ခုပါဝင်နိုင်တဲ့ပစ္စည်းတစ်ခုကဘာတော့ဆိုလို့ရှိရင်ဒါဟေတုပစ္စည်းအပြင်ပါလာတာတွေကိုပြောတာနော်နောက်တစ်ခုပါလိုက်တာကလောဘကနေပြီးတော့လိုချင်တဲ့စိတ်ကြောင့်ဖြစ်တဲ့ရုပ်ကိုအထောက်အကူပြုတဲ့အခါမှာဘာလာတော့ဆိုတော့လောဘကနန္တရားအထောက်အကူပြုခံရတာကထုတ်လုပ်ထားတာကရုပ်တရားလို့ဆိုတော့ရုပ်နဲ့နာမ်နှစ်ခုဖြစ်မသွားဘူးလားအဲ့ဒါလို့ရုပ်နဲ့နာမ်နှစ်ခုဖြစ်လို့ရှိရင်ခုနကဖြစ်အတူချုပ်အတူအာယုန်တူဝတ္ထုတူဆိုအတူလေးကိုမရတော့မရသည့်အတွက်ကြောင့်သူ့ကိုဝိပယုတ်တပစ္စယောလို့ခေါ်တယ်ဝိပယုတ်တပစ္စယောဆိုတာရုပ်နဲ့နာမ်အတူတကွာရှင်တွဲ၍နေတော်လဲဖြစ်တူခြင်းချုပ်တူခြင်းအာယုန်တူဝတ္ထုမိယာဝတ္ထုတူဆိုတဲ့အတူလေးချက်မရနိုင်ဘူးတဲ့မရနိုင်တဲ့ကြောင့်ဝိပယုတ်တပစ္စယောဒီတစ်ခုပေါ်လာတယ်အဲ့တော့လူချင်းစိတ်လေးပေါ်လာတာနဲ့တပြိုင်နက်ကြည့်24ပစ္စည်းတွေကဘာတွေပါတော့လို့ကဲအချင်းချုပ်ပြန်ပြီးတော့ပြောကြည့်အောင်လူချင်းစိတ်ဆိုတာလေးပေါ်လာလိုက်တာနဲ့တပြိုင်နက်ပါဝင်နိုင်တဲ့ပစ္စည်းတွေကဟေတုပစ္စယောနော်သဟဇာတပစ္စယောအညမေညပစ္စယောနေတယပစ္စယောတံပယုတ်တပစ္စယောအဋ္ဌိပစ္စယောနတ္ထိပစ္စယောဟောဒီလိုပါလာနိုင်တယ်နော်အဲ့တော့လောဘကဝိဘက်မရှိလို့ဝိပါကတော့မပါနိုင်သေးဘူးဒီလိုလဲမှတ်ထားအောင်နော်ဝိဘက်စိတ်မှာလောဘဆိုတာမရှိဘူးမဟုတ်လားမပါအဲ့တော့ဟေတုပစ္စည်းနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာနိုင်တဲ့ပစ္စည်းပေါင်းဟာ17မျိုးရှိတယ်17မျိုးရှိတယ်အဲ့ဒါကိုအရင်မှတ်ကြည့်လိုက်ဒီဟေတုပစ္စည်းနဲ့ပတ်သက်ပြီးတော့ရှင်တွဲပါဝင်လာနိုင်တဲ့ပစ္စည်းဟာ17မျိုးရှိတယ်တဲ့ဒါဖြစ်တဲ့လို့ပါဝင်တာအများအားပါဝင်တာမဟုတ်ဘူးပါဝင်နိုင်တဲ့ပစ္စည်းပေါင်း17မျိုးရှိတယ်အဲ့ဒီ17မျိုးကဘာတွေတော့ဆိုရင်အဓိပတိသဟဇာတာအညမေညာနေတယဝိပါကဣန္ဒရိယမေဃတံပယုတ်တာဝိပယုတ်တာအဋ္ဌိအဝိကတအဲ့ဒီ17မျိုးဟေတုပစ္စည်းပါထည့်လိုက်လို့ရှိရင်12မျိုးဟေတုကတတ္တိဝိသေသဉာဏ်တွေကတတ္တိတာမညာလို့
ဒါတွေတူတူပါလာအဲ့တော့လိုချင်တဲ့စိတ်ကလေးဒီမကဘူးဒါအကုန်ခြုံပြီးတော့ပြောတာဟိတုပစ္စည်းတစ်ခုလုံးကိုခြုံပြောလိုက်ရင်ဟိတ်6ပါးကပစ္စည်းတာဟိတ်စိတ်81စေတသိက်52တာယိစေတစာယုတာယုတိတဏိကာမဇာယုကပစ္စယပန်လို့အကုန်လုံးခြုံပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်ဟောဒီ7ပစ္စည်းရတယ်လို့ပြောသို့တော့လောဘလေးကြီးပြောလိုက်မယ်ဆိုလို့ရှိရင်ဝိပါကဆိုတာမပါနိုင်ဘူးအိန္ဒြိယဆိုတာမပါနိုင်ဘူးဘာလို့လဲဆိုရင်လောဘိန္ဒြေလို့မှမရှိတာနော်လောဘကအိန္ဒြေလို့မရှိဘူးနောက်ပြီးတော့မက္ခမပါနိုင်ဘူးဒါမပါနိုင်တဲ့ပစ္စည်းတွေနောက်လောဘမှာအဓိပတိမရှိသည့်အတွက်ကြောင့်အဓိပတိပစ္စည်းဆိုတာမပါနိုင်ဘူးကျန်တဲ့ဟာတွေပါနိုင်တယ်ဒီလိုခွဲခြားပြီးတော့နားလည်ရမယ်အဲ့တော့လောဘကိုပစ္စည်းယူလို့ပါနိုင်တာတွေကိုပြန်ပြီးတော့တွက်ကြည့်အောင်လောဘကပစ္စည်းလိုချင်တဲ့စိတ်နဲ့ခုနကစိတ်တစားယုတ်တွေကပစ္စည်းပန်းလို့သူတို့အချင်းချင်းအပြန်အလှန်ဆက်သွယ်ပြီးတော့ခြေစုပ်ပြုနေတဲ့ပစ္စည်းပေါင်းကဘယ်လောက်ရှိလဲလို့ပြန်တွက်ကြည့်လိုက်မယ်ဆိုရင်ဒီဟေတုသဟဇာတာအညမေညာနေတယတံပယုတ်တာဝိပယုတ်တာအဋ္ဌိအဝိကတာ8ခုရှိတယ်လို့ဒီလိုမှတ်8မျိုးရှိတယ်အဲ့တော့အဲ့ဒီတတ္တိ8မျိုးထဲမှာဟေတုတတ္တိဒီတတ္တိဝိသေသထူးခြားတဲ့တတ္တိတစ်ခုကျန်တာတွေကတတ္တိတာမညလို့ဆိုလို့ကျန်တဲ့သဘာဝတရားတွေမှာလည်းဒီတတ္တိတွေရှိတယ်ဒါကလောဘနဲ့ပတ်သက်ပြီးတော့သဘောပေါက်ဖို့ကဲနေစဉ်နဲ့ညရမယခစိတ်ဆိုးကြတယ်အကြောင်းမညီညွတ်လို့ဟုတ်လားလုံးနဲ့မှားလို့မကောင်းတဲ့အာယုန်နဲ့တွေးလို့ကိုယ်မကြိုက်တာနဲ့တွေးလို့ဒေါသဖြစ်တယ်ဆိုတော့အရကပြောရင်စိတ်ဆိုးတဲ့စိတ်လို့ပြောတယ်စိတ်ဆိုးတဲ့စိတ်လို့ပြောတဲ့အခါမှာစိတ်ဆိုးတယ်လို့ပြောတဲ့ထဲမှာဒေါသလေးပါတယ်အဲ့ဒီဒေါသနဲ့ရှင်တဲ့စိတ်တွေပါတယ်သူတို့နဲ့ရှင်တွဲဖြစ်တဲ့စေတသိက်တွေပါတယ်အဘိဓမ္မာနဲ့ပြောမယ်ဆိုလို့ရှိရင်ဒေါသမှုစိတ်2ခုနဲ့စေတသိက်22စိတ်ဆိုးတယ်ဆိုတာအဲ့ထဲကပဲနော်ဒေါသမှုစိတ်2ခုစေတသိက်22စိတ်ဆိုးတယ်ဆိုတာအဲ့ဒါကိုပြောတာနောက်ပြီးတော့အဲ့ဒီဒေါသမှုစိတ်ကနေထုတ်လုပ်လိုက်တဲ့စေတစာယုတ်တဲ့ဟောဒီလိုရှိအဲ့တော့နေစိတ်ဆိုးတယ်လို့ဆိုတဲ့ထဲမှာဒေါသသည်တတ္တိထူကဘာတော့ဆိုလို့ရှိရင်စိတ်ဆိုးပြီးတော့ဒေါသနဲ့တွေးကြံနေတဲ့အကြံတွေဒေါသနဲ့ရှင်ပြီးတော့ပြောတဲ့အပြောတွေဒေါသနဲ့ရှင်ပြီးလုပ်တဲ့လုပ်ရက်တွေအဲ့ဒါတွေကိုခိုင်မြဲနေအောင်ဒေါသကနေထိန်းထားတယ်ဒါကြောင့်မို့လို့ဒေါသမှာအထူးဝိသေသအားဖြင့်ဟေတုတတ္တိဆိုတာရှိတယ်သူရဲ့ဟေတုတတ္တိကသူနဲ့ရှင်ဘက်တရားတွေရှင်သန်နေအောင်ထိမ့်ပေးထားတယ်တိပြည့်များသည်တစ်ပင်ရှင်သန်နေအောင်ထိမ့်သိမ်းထားတယ်လို့အဲ့ဒီဒေါသလေးကဒေါသစိတ်ကိုရှင်သန်နေအောင်ဒေါသကြောင့်ဖြစ်တဲ့ယုတ်တရားတွေရှင်သန်နေအောင်ထိမ့်ပေးနေတယ်လို့ဒီလိုပြောတယ်ကဲအဲ့ဒီလိုဖြစ်နေတဲ့ထဲမှာတာမန်အားဖြင့်ပါဝင်လာတဲ့သဘောတရားတွေဘာတွေပါသေးလို့ဆိုရင်ကြည့်ဟေတုပစ္စယောဆိုတဲ့တတ္တိဝိသေသအပြင်နောက်ထပ်ပါလာတော့ဆိုသဟဇာတာဘာဖြစ်တော့တူတူဖြစ်ကြတယ်စိတ်ဆိုးတယ်ဆိုတဲ့စိတ်ဆိုးလို့ဖြစ်ပေါ်လာတဲ့ယုတ်တွေဟာအတူတကွဖြစ်ကြလို့သဟဇာတပစ္စယောအဲ့ဒီထဲမှာစိတ်ကဒေါသကနေပြီးတော့သူနဲ့ရှင်ပဲစိတ်ကိုဆိုလို့ရှိရင်အညမညပစ္စယောနောက်တစ်ခါမိယာအနေနဲ့ပြောမယ်ဆိုလို့ရှိရင်နေတယပစ္စယောဟောဒီလိုဖြစ်လာတခါဒေါသနဲ့သူနဲ့ရှင်ဘက်တရားတွေကိုတင်ကြည့်မယ်ရုပ်မပါပဲနဲ့ဆိုလို့ရှိရင်တံပယုတ်တပစ္စယောရုပ်နဲ့ဒေါသနဲ့ဆိုလို့ရှိရင်ဝိပယုတ်တပစ္စယောရှိနေတိုင်းမှာကျေစုပြုသောကြောင့်အဋ္ဌိပစ္စယောမကင်းသေးခင်ကျေစုပြုတာမချုပ်သေးခင်ကျေစုပြုတာဖြစ်သောကြောင့်အဝိကတပစ္စယောစိတ်ဆိုးတယ်ဆိုတဲ့အချိန်မှာဟောဒီ24ပစ္စည်းတွေကဒါတွေပါနေတယ်လို့ဒီလိုနားလဲရ
ဒါကိုပစ္စည်းပြိုင်တယ်လို့ခေါ်တယ်ပဋ္ဌာန်းသင်တဲ့အသုံးအနှုန်းအနေနဲ့ပြောပါစေဒါပစ္စည်းပြိုင်လို့ခေါ်တယ်ပစ္စည်းပြိုင်တယ်ဆိုတာအမျိုးတူမှပြိုင်လို့ရတယ်အမျိုးမတူရင်ပြိုင်လို့မရဘူးပစ္စည်းကလည်းသူ့အမျိုးနဲ့သူအမျိုးအစားရှိတယ်အခုအမျိုးအစားကဘာအမျိုးအစားတော့ဆိုရင် born together သဟဇာတမျိုးတဲ့အတူဖြစ်တဲ့မျိုးတွေအတူမဖြစ်တဲ့မျိုးတွေထည့်ပြီးပြိုင်လို့မရဘူးပေါ့ကဲဒေါသဖြစ်ပြီလို့ဆိုလိုက်တာနဲ့စိတ်ဆိုးပြီဆိုလိုက်တာနဲ့တပြိုင်နက်24ပစ္စည်းတွေကဘာတွေပါလာတော့ဟေတုပစ္စယောသဟဇာတပစ္စယောအညမညပစ္စယောနေသယပစ္စယောသံပယုဒ္ဓပစ္စယောဝိပယုဒ္ဓပစ္စယောအဋ္ဌိပစ္စယောအဝိကတပစ္စယောဟောဒီရှိခုပါလာတယ်ဒါစိတ်ဆိုးတာည24ပစ္စည်းဆိုတာဒီလိုတစ်ခုနဲ့တစ်ခုဆက်သွယ်ပြီးတော့ဒါကြောင့်မို့လို့ conditional relation လို့အင်္ဂလိပ်လိုဘာသာပြန်တာ conditional relation တစ်ခုနဲ့တစ်ခုအခြေအနေပြီးပြီးတော့အကြောင်းအကျိုးပြုပြီးတော့ဆက်သွယ်နေတဲ့သဘောတရားတွေအဲ့ဒီထဲမှာဒေါသရဲ့အရေးကြီးဆုံးသူ့ရဲ့တတ္တိဝိသေသကဟေတုတတ္တိပဲကဲနောက်တစ်ခုပြောရအောင်မောဟဆိုတာကိုကြည့်မောဟရဲ့သဘာဝတရားဟာတမန်အဖြစ်မောဟလောဘဖြစ်တာလည်းလူတွေကပြောတတ်ကြတယ်ဒေါသဖြစ်တာလည်းပြောတတ်ကြတယ်မောဟဖြစ်တာကြတော့ဘယ်လိုပြောမလဲမောဟဖြစ်တာကြတော့လှုပ်တဲ့နာကိုမလှုပ်တဲ့ဘူးလို့ထင်နေတယ်မလှုပ်တဲ့နာကိုလှုပ်တဲ့နယ်လို့ထင်နေတယ်အမှားကိုအမှန်ထင်နေတယ်အမှန်ကိုအမှားထင်နေတယ်ဟောမောဟရဲ့သဘောအဲ့ဒါမောဟကမသိတာမဟုတ်ဘူးအမှန်ကိုမသိတာကိုမောဟလို့ခေါ်တယ်မသိတာမဟုတ်သိတယ်သိတာကဘာလို့အမှားသိတာဟုတ်ကဲ့လားအမှန်မသိပဲနဲ့အမှားသိနေတာဟာမောဟပဲဒါကိုပဲတွေ့ဝတယ်လို့ပြောတာအမှန်တရားကိုမသိမမြင်သည့်အတွက်ကြောင့်မောဟသို့သောမသိဘူးဆိုတာအကုန်မသိတာမဟုတ်ဘူးသဘာဝအစစ်အမှန်ကိုမသိတာတခြားဟာကိုသွားသိနေတယ်တလွဲသိနေတယ်လို့ပြောတယ်ကဲအဲ့ဒီမောဟလေးဖြစ်လာပြီဆိုလို့ရှိရင်အကုသိုလ်စိတ်တွေနဲ့သူကရှင်းတယ်သူရဲ့မောမှုစိတ်ပြင်အလုံးအကုသိုလ်စိတ်အလုံးနဲ့သူကရှင်းတယ်အကုသိုလ်စိတ်အလုံးနဲ့ရှင်းနေတဲ့အခါကျတော့တွေ့ဝေတဲ့စိတ်ပေါ်လာပြီဆိုတဲ့အခါမှာလောဘနဲ့ရှင်တွဲလာတဲ့အခါကျတော့သူ့ရဲ့တတ္တိတွေကသူကနောက်ရောက်သွားတယ်။ဘာလို့ဆိုတော့လူကျင်တဲ့စိတ်ကရှေ့တန်းတက်လာလောဘကရှေ့တန်းတက်လာတခါမောဟစိတ်ဟာမောဟဆိုတဲ့စေတသိက်တရားဟာဒေါသနဲ့ရှင်တွဲလာတဲ့အခါကျတော့စိတ်ဆိုးတဲ့ဒေါသကရှေ့တန်းတက်လာပြီးသူကနောက်ရောက်သွားပြန်တယ်။သူ့ရဲ့တတ္တိကသိမ့်မပေါ်ဘူးဖြစ်သွားတယ်။သူ့ရဲ့တတ္တိကဘယ်မှာသွားပေါ်တော့ဆိုရင်မောမှုစိတ်ကြတော့ပေါ်ပြီ။ဝိသိကိစ္စတဲ့အမှန်တရားနဲ့ပတ်သက်ပြီးတော့တန်တရားတွေဖြစ်နေပြီဆိုရင် तू မဆုံးဖြတ်နိုင်တော့ဥဒ္ဒစ္စလို့ခေါ်တဲ့စိတ်လေလွင့်နေပြီဆိုရင် तू မဆုံးဖြတ်နိုင်တော့အမှန်ကိုမသိတဲ့နေရာမှာအဲ့ဒီမောဟမှုတွေနဲ့ရှင်ပြီးတော့မောဟမူလစိတ်နှစ်ခုနဲ့ရှင်းလာပြီဆိုရင်မောဟရဲ့စွန့်ရည်တတ္တိတွေပေါ်လာပြီအဲ့ဒါလို့ပေါ်လာတဲ့အခါကျတော့ तू ကသူ့ရဲ့တတ္တိဝိသေသကတော့မောဟရှိနေသေးတဲ့မြတ်အမှန်မသိမှုတို့တန်တရားတို့စိတ်မငြိမ်မသက်မှုတို့ဒါတွေဟာရှင်သန်နေမှာပဲနောက်ဆုံးလောဘရှင်သန်မှုလည်းအထောက်အကူဖြစ်နေမှာပဲဒေါသတွေရှင်သန်နေဖို့လည်းအထောက်အကူဖြစ်နေမှာပဲအဲ့တော့သူဝင်လာလို့ရှိရင်ခုန24ပစ္စည်းတွေကဘာတွေဝင်လာနိုင်တော့ဘာတွေဖြစ်လာနိုင်တော့ဆိုရင်နံပါတ်1ကဟေတုပစ္စယောနောက်ပြီးတော့သဟဇာတပစ္စယောအညမညပစ္စယောနေတယပစ္စယောသံပယုဒ္ဓပစ္စယောဝိပယုဒ္ဓပစ္စယောအဋ္ဌိပစ္စယောအဝိကတပစ္စယောဟောဒီပစ္စည်းရှင်မျိုးသူနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာအဲ့တော့အကြောင်းဆိုတာတစ်ခုတည်းမဟုတ်ဘူးအများကြီးအထောက်အကူပြုထားတာတစ်ခုတည်းမဟုတ်ကြည့်လေသစ်ပင်လေးတစ်ပင်ပေါက်ဖို့ရာအကြောင်းကတစ်ခုတည်းမှမဟုတ်တာရေရှိရတယ်ရေရှိရတယ်အလင်းအောင်ရှိရတယ်အပူအေးဆိုတာရှိရတယ်ဒါတွေစုံကြီးနေမှဒီသစ်ပင်ကမျိုးစိတ်တွေကအပင်လေးပေါက်လာတာအကြောင်းတွေအများကြီးပဲဒါကြောင့်မလို့မြတ်စွာဘုရား24ပစ္စည်းဆိုတာအလုံးကို
စုံပြီးတော့ဖြစ်နိုင်တဲ့များအကြောင်းတွေကိုစုပြီးတော့ရှင်းပေးထားတာ24ပစ္စည်းဆိုတာခေါင်းစဉ်ကလေးတွေပေးလိုက်တာအခုလိုပဲကြည့်အရာပြောမယ်ဆိုလို့ရှိရင်လိုချင်တဲ့စိတ်တစ်ခုဖြစ်လာရင်ဒီပစ္စည်းတွေပါမယ်ရှစ်မျိုးပါလာမယ်စိတ်ဆိုးတဲ့စိတ်ဖြစ်လာလို့ရှိရင်လည်းဒီရှစ်မျိုးပါလာမယ်အမှန်မသိပြီးနဲ့တွေ့ဝေးနေတဲ့စိတ်ပေါ်လာလို့ရှိရင်လည်းဟောဒီရှစ်မျိုး24ပစ္စည်းတွေကဒီရှစ်မျိုးပါနေတယ်ဆိုတာကိုသတိထားဖို့ပေါ့ငါစိတ်ဆိုးပြီလို့ကိုယ့်ကိုယ်စိတ်ဆိုးရင်ကြည့်ဟောတာတွေဒီလိုဖြစ်ရမယ်နော်သူဆိုင်ရာအကြောင်းတရားတွေဒါကမကောင်းတဲ့ဘက်ကပြောတာတခါကောင်းတဲ့ဘက်ကကြည့်ကြအောင်ဆိုအလောဘတဲ့အလောဘဆိုတဲ့ဒီသဘာဝတရားဖြစ်ပေါ်လာတဲ့အခါကျတော့သူကကောင်းတဲ့စိတ်တွေရှင်တွဲလာတယ်သူကြတော့မဟာကုသိုလ်စိတ်တို့ဉာဏပုဂ္ဂိုလ်မှာဆိုရင်မဟာကရိယာစိတ်တို့နောက်ပရိသေခာပိုဓိခာတို့မဟာဝိဘတ်စိတ်တို့နောက်ရူပဝဆရကုသိုလ်စိတ်တို့ဇန်စိတ်တွေနဲ့သွားပြန်လို့ရှိရင်လည်းအလောဘပါတယ်ရူပဝဆရကုသိုလ်စိတ်ဉာဏပုဂ္ဂိုလ်တွေဆိုရင်ကရိယာစိတ်ဗြမာရိယတဏ္ဍဆိုရင်ဝိဘတ်စိတ်ရူပဝဆရဝိဘတ်စိတ်အရူပဗြမာရိဆိုလို့ရှိရင်အရူပဝဆရဝိဘတ်စိတ်အရူပဇံရတဲ့ပုဂ္ဂိုလ်တွေဆိုရင်အရူပဝဆရကုသိုလ်စိတ်ဉာဏပုဂ္ဂိုလ်ဆိုလို့ရှိရင်အရူပဝဆရကရိယာစိတ်နောက်မဲ့ရတဲ့ပုဂ္ဂိုလ်တွေမဲ့စိတ်ဖို့ရတဲ့ပုဂ္ဂိုလ်တွေဖို့စိတ်လို့ဆိုအလောဘကနေအကျယ်ကြီးပဲအလောဘကနေအကျယ်ကြီးအဲ့ဒီအလောဘဆိုတဲ့စိတ်ကလည်းပဲဟိတုတ္တိနဲ့သူကကျေစုပြုတယ်သူနဲ့အတူတကွဖြစ်တဲ့တရားတွေဒါပေမဲ့ဗျိုင်းလူဖြစ်တယ်လို့မပြောလို့မရဘူးနော်မဟာကုသိုလ်စိတ်နဲ့ဖြစ်နေတဲ့အလောဘသည်ရူပဝဆရကုသိုလ်စိတ်နဲ့ဖြစ်တယ်လို့ပြောလို့မရဘူးသူဟာနဲ့သူနော်အရူပဝဆရကုသိုလ်စိတ်နဲ့ဖြစ်တယ်လို့ပြောလို့မရဘူးမဲ့နဲ့ဖြစ်နေတယ်လို့ပြောလို့မရဘူးဖို့နဲ့ဖြစ်တယ်လို့ပြောလို့မရဘူးမဟာကုသိုလ်စိတ်နဲ့ရှင်ပြီးတော့ဖြစ်မယ်ဆိုရင်မဟာကုသိုလ်စိတ်နဲ့ပဲဖြစ်မယ်သူကဖြစ်နိုင်တာတွေကိုပြောတာသူရှင်နိုင်တာတွေကိုပြောရင်အကုန်ရှင်လို့ရတယ်လို့ဒီလိုပြောတယ်ကဲကောင်းပြီဒါနကောင်းမှုပြုဖို့စိတ်ဝင်စားတယ်လူကျင်တန်းကျင်တဲ့စိတ်ကလေးဖြစ်လာပြီဆိုရင်ဟောအလောဘလေးဖြစ်လာအဲ့ဒီအလောဘဖြစ်လာလို့ရှိရင်ခုနကကုသိုလ်မဟာကုသိုလ်စိတ်လေးဖြစ်လာပြီဆိုပါစို့အဲ့ဒီအလောဘဖြစ်လို့မဟာကုသိုလ်စိတ်ကလေးကုသိုလ်စိတ်ကလေးဖြစ်လာပြီဆိုတဲ့အချိန်မှာဘာပစ္စည်းတွေဝင်လာတော့အဲ့ဒီကုသိုလ်စိတ်ကလေးကိုဘယ်သူကထိမ့်ပေးထားတော့ဆိုရင်ဟောဒီအလောဘကနေထိမ့်ပေးထားတယ်အဲ့ဒါကြောင့်မို့လို့သူ့ကိုဟေတုပစ္စယောလို့ပြောတာဒါကတတ္တိဝိသေသသူ့ရဲ့ထူးခြားထက်မြက်တဲ့တတ္တိတစ်ခုအများလိုပဲတတ္တိပေးနိုင်တာတွေကဘာတွေတုံးဆိုလို့ရှိရင်သဟဇာတပစ္စယောဟုတ်ကဲ့လားအညမေညပစ္စယောနေတယပစ္စယောနောက်ပြီးတော့ဝိပါကပစ္စယောကုသိုလ်ဝိဘက်ဆိုလို့ရှိရင်သူကဝိဘက်စိတ်တွေမှာရှင်တဲ့အခါမှာဆိုရင်ဝိပါကပစ္စယောရတယ်ကုသိုလ်ရှင်တဲ့အခါမှာကုသိုလ်ရှင်တဲ့အခါတော့ဝိပါကမရဘူးเนาะဝိဘက်ဟိတ်ဆိုမှဝိပါကကိုရတယ်ကဲသူကဖြစ်နိုင်လို့ဝိပါကပစ္စယောနောက်တစ်ခုကသံပယုဒ္ဓပစ္စယောဝိပယုဒ္ဓပစ္စယောအဋ္ဌိပစ္စယောအဝိကတပစ္စယောလို့ဟောဝိပါကပါထည့်ပြီးတော့တွက်လိုက်မယ်ဆိုလို့ရှိရင်သူကပိုးလာတတ္တိတွေပိုးလာတယ်။ဘာဖြစ်လို့လဲဆိုမဟာဝိဘတ်စိတ်မှာလည်းအာလောဘကရှင်နိုင်တာကိုကုသိုလ်စိတ်မှာဖြစ်တဲ့အချိန်မှာဆိုရင်တော့ဝိပါကမပါဘူးလို့ဒီလိုမှတ်။ဒါရှင်ပြိုင်လာတဲ့တတ္တိတွေအာလောဘဆိုတဲ့သဘာဝတရားလေးဖြစ်လိုက်တာနဲ့တပြိုင်နက်မဟာကုသိုလ်စိတ်ဖြစ်လာတယ်။ထိုမဟာကုသိုလ်စိတ်နဲ့အာလောဘကထုတ်လုပ်လိုက်တဲ့စိတ်တရားယုတ်တွေလည်းဖြစ်လာတယ်လို့ဒီလိုမှတ်ထို့တူပဲအဒေါသပေါ့အဒေါသမုန်းတိမှုကင်းပြီးတော့မေတ္တာတရားမေတ္တာသက်ဝင်လာတယ်ဒေါသဆိုတဲ့တရားကိုဖယ်ရှားလိုက်ပြီးတော့စိတ်ထဲမှာမေတ္တာတွေဖြစ်လာတယ်အဲ့ဒီမေတ္တာတရားဖြစ်လာပြီးလူတွေမှာမေတ္တာစိတ်ဝင်လာပြီဆိုလို့ရှိရင်ဘာဖြစ်လဲဆိုမဟာကုသိုလ်စိတ်ဖြစ်လာမဟာကုသိုလ်စိတ်ကထုံးလုပ်တဲ့စိတ်တရားယုတ်တွေဖြစ်လာတယ်
အဲ့ဒီလိုအာရောဂကနေပြီးတော့မေတ္တာပို့နေပြီဆိုတဲ့စိတ်ကလေးပေါ်လာပြီမေတ္တာပို့တဲ့စိတ်ထဲမှာဆိုရင်ဘာပစ္စည်းတွေလာတော့ဆိုရင်ဟေတုပစ္စယောသဟဇာတပစ္စယောအညမေညပစ္စယောနေတယပစ္စယောနေတယပစ္စယောတံပယုဒ္ဓပစ္စယောဝိပယုဒ္ဓပစ္စယောအဋ္ဌိပစ္စယောအဝိကတပစ္စယောရေပုံရအဖြစ်ဒါဒီတိုင်းလာအမောဟလို့ဆိုရယ်ပညာလေးဝင်လာပြီဆိုတော့ခုနကအမှားမှန်ခွဲခြားပြီးတော့သိသွားပြီသဘာဝတရားတွေရဲ့အစစ်မှန်ကိုသိသွားတဲ့အမောဟဆိုတဲ့အသိဉာဏ်ဖြစ်လာပြီဖြစ်လာလိုက်တာနဲ့တပြိုင်နက်သူကမဟာကုသိုလ်စိတ်၄ခုရော့သွားဉာဏ်နဲ့ရှင်တဲ့မဟာကုသိုလ်စိတ်၄ခုပဲဖြစ်တယ်ဉာဏ်မပါတဲ့မဟာကုသိုလ်စိတ်မဖြစ်တော့အမောဟဖြစ်လာလိုက်တာနဲ့တပြိုင်နက်မဟာကုသိုလ်နဲ့တင်ပြောမယ်ဆိုရင်အမောဟဖြစ်လာလို့ရှိရင်မဟာကုသိုလ်ဉာဏတံမျိုးစိတ်၄ခုဖြစ်လာမဟာကုသိုလ်ဉာဏတံမျိုးစိတ်၄ခုရဲ့စေတသိက်ရဲ့အဲ့ဒီစိတ်စေတသိက်တွေကထုတ်လွှတ်လိုက်တဲ့စေတသာယုတ်ရဲ့လို့ဒီလိုဖြစ်လာတဲ့အခါကျတော့သူကြတော့စွမ်းရည်တတ္တိတွေပိုးလာတယ်ဒီဘသူတွေပိုးလာတော့ဆိုရင်အတိညာဆိုတဲ့ထဲမှာဒီအမောဟဆိုတာအတိညာကသူကအဓိပတိတတ်တယ်ဝိမာန်တာအဓိပတိလို့ခေါ်တယ်ဒါကြောင့်မို့လို့အဓိပတိပစ္စည်းပိုးလာပြန်တယ်သူကနောက်ဣန္ဒြေထဲမှာပဉ္ိန္ဒြေဆိုတာရှိတယ်ပဉ္ိန္ဒြေပါလာတဲ့အတွက်ကြောင့်ဣန္ဒြိယပစ္စယောလည်းပါလာပြန်တယ်သူကနောက်တစ်ခုကသမ္မာဒိဋ္ဌိမဂ္ဂင်လို့ဆိုတာမျိုးပါလာတဲ့အတွက်ကြောင့်မဂ္ဂပစ္စည်းလည်းပါလာတယ်သူကပုံများတယ်သူ့ကိုကြည့်ပြီးတော့ဒါကြောင့်မို့တွက်ပြီးတော့ကြည့်ပဲဆိုရင်အမောဟဆိုတဲ့အသိဉာဏ်လေးဖြစ်ပြီးတော့ကုသိုလ်လုပ်ပြီးဆိုတော့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတစ်ခုလုပ်ပြီးဆိုလို့ရှိရင်ဘာပစ္စည်းတွေပါလာတော့ဆိုရင်ဟေတုပစ္စယောရဲ့အဓိပတိပစ္စယောရဲ့သဟဇာတပစ္စယောရဲ့အညမေညပစ္စယောနေတယပစ္စယောဣန္ဒရိယပစ္စယောမက္ခပစ္စယောတံပယုဒ္ဓပစ္စယောဝိပယုဒ္ဓပစ္စယောအဋ္ဌိပစ္စယောအဝိကတပစ္စယောအကယ်၍ဝိပဿိတ်မှာရှင်တဲ့အာလောဘအာရောဂအမောဟတို့ဆိုလို့ရှိရင်ဝိပါကထက်ဝိပနဲ့ရှင်တဲ့ဝိပဿိတ်နဲ့ပြောမယ်ဆိုလို့ရှိရင်အာလောဘအာရောဂအမောဟကိုဝိပဿိတ်နဲ့ပြောမယ်ဆိုရင်ဝိပါကထက်ပြီးတော့တွဲလို့ရတယ်ကုသိုလ်စိတ်နဲ့ရင်စပြောမယ်ဆိုရင်ဝိပါကထည့်ပြီးတော့တွက်เสียမလို့နော်ကဲကြည့်လိုက်ဟိတ်6ပါးကနေပြီးတော့ဆိုင်ရာသဘာဝတရားတွေကိုခြေစုပြုတယ်လို့ဆိုတဲ့နေရာမှာဟောဒီစွမ်းရည်တတ္တိတွေကိုအသုံးပြုထားတယ်ပူပေါင်းပါဝင်ပြီးတော့လာတယ်ဒါကြောင့်မို့24ပစ္စည်းဆိုတာတစ်ခုနဲ့တစ်ခုဂွင်းဆက်ဖြစ်ပြီးတော့နေတာနော်အကြောင်းတရားတွေမြောက်များစွာအကြောင်းတရားတွေမြောက်များစွာရှင်တွဲပြီးတော့ဖြစ်ပေါ်လာကြတယ်ကဲအမောဟကိုပြန်ကြည့်အမောဟသည်ကုသိုလ်စိတ်ကိုဟေတုတတ္တိနဲ့ခြေစုပြုတဲ့အခါဟေတုပစ္စယောလွန်မိုးကြီးစိုးပြီးတော့ခြေစုပြုတဲ့အခါဝိမာန်တာအဓိပတိမှုအဓိပတိပစ္စယောအတူတကွဖြစ်ပြီးတော့ခြေစုပြုတဲ့အခါမှာသာသာတပစ္စယောမိယာအနေနဲ့ခြေစုပြုလို့နေတယပစ္စယောအပြန်အလှန်ခြေစုပြုလို့အညမေညပစ္စယောဣန္ဒြေဆိုတာဆိုင်ရာကိစ္စမှာကြီးစိုးပြီးတော့ခြေစုပြုလို့ဣန္ဒြိယပစ္စယောလမ်းကြောင်းတစ်ဖွဲ့ခြေစုပြုလို့မဂ္ဂပစ္စယောရှင်ဘက်အနေနဲ့ခြေစုပြုလို့မရှင်တဲ့အနေနဲ့ခြေစုပြုလို့ဝိပယုဒ္ဓပစ္စယောရှိနေခိုင်းမှာခြေစုပြုလို့မကင်းကွာခင်ခြေစုပြုလို့ဒါလေးပါတယ်လို့ဒီလိုမှာဘုန်းကြီးတို့တွေရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားတွေဟာအခုလိုအကြောင်းအကျိုးနဲ့တစ်ခုနဲ့တစ်ခုဆက်နွယ်နေတာပါလားလို့ပဋ္ဌာန်းကျမ်းဟာအမတန်မှကျယ်ဝန်းနေတာတစ်ခုစီတစ်ခုစီပြောနေမယ်ဆိုရင်အများကြီးပဲနော်အလွန်ကျယ်ဝန်းတယ်လို့ဒီလိုပြောရအောင်ဒါဟိတုပစ္စည်းနဲ့ပတ်သက်လာလို့ရှိရင်ပဋ္ဌာန်းအရာကောက်ကျမ်းကြီးမှာပြထားတာတွေကိုကြည့်မယ်ဆိုလို့ရှိရင်
ကတနာဆိုတာဖြစ်နိုင်တဲ့ပစ္စည်းတွေကိုစုပြီးတော့ပြသွားတာကိုကတနာလို့ခေါ်တယ်အဲ့ဒီကတနာတို့သုဒ္ဓသင်္ချာတို့ဒါတွေကိုလေ့လာမယ်ဆိုရင်ပဋ္ဌာန်းကျမ်းကြီးကသိကျဲတဲ့သွားတာနော်ကျဲသွားတာခုကဒါဟေတုပစ္စည်းလေးကိုပင်လယ်ကမ်းစပ်ကနေပြီးတော့ကြည့်လိုက်ရင်ဟောတယ်လို့မြင်ရတယ်ဆိုတာပြပင်လယ်ကြီးတဲ့ဆင့်ကြည့်ရင်တော့ထောက်တရရမှာမဟုတ်ဘူးနော်လှမ်းပြီးတော့ကြည့်လိုက်လို့ရှိရင်လည်းမင်းပင်လယ်မြင်ဘူးလားလို့မေးလို့ရှိရင်ဘယ်လိုဖြေမလဲမြင်ဘူးတယ်ပဲဖြေမှာပဲဒါပေမဲ့သူမြင်တဲ့ပင်လယ်ဒီပင်လယ်အပြည့်စုံဟုတ်ကဲ့လားလူဆိုတာမျက်စိနဲ့မြင်လို့ရတာတစ်ပိုင်းတစ်စိတ်တစ်ဒေသတစ်ဖက်ပဲမြင်လို့ရတာအကုန်မြင်လို့မရဘူးနော်ပင်လယ်ကမ်းစပ်ရောက်သွားတဲ့ပုဂ္ဂိုလ်တယောက်ကသူပြောမယ်မင်းပင်လယ်မြင်ဘူးလားဆိုဟာမြင်ဘူးတာပေါ့ငါဘယ်တော့ကပင်လယ်ကမ်းစပ်ရောက်သွားတာပဲသူပြောတဲ့သူမျက်စိနဲ့မြင်ရတဲ့ပင်လယ်ကိုသူပင်လယ်လို့ပြောတာနော်သို့တော့သူမမြင်ရတဲ့ပင်လယ်တွေအများကြီးမကြံဘူးလားအေးဒီတိုင်းပဲအခုဟေတုပစ္စယောကိုကမ်းစပ်ကနေပြီးတော့ကြည့်လိုက်တာဒီလောက်တော့မြင်ရမှာပေါ့နော်အခုလိုမြင်ရတယ်စွန့်ရည်တတ္တိတွေဟာသဘာဝတရားတွေမှာဒီလိုရှိတယ်လို့ဒါသိရကဲနောက်တစ်ခုနောက်ပစ္စည်းတစ်ခုအကြောင်းကိုပြောအောင်ဒါလည်းအရေးကြီးတဲ့ပစ္စည်းတစ်ခုသူကမျိုးမတူဘူးအခုလိုလောဘဖြစ်ရတာတို့ဒေါသဖြစ်ရတာတို့မောဟဖြစ်ရတာတို့အလောဘတို့အရောဓတို့အမောဟတို့ဆိုတဲ့ဒီသဘာဝတရားတွေလိုချင်တဲ့စိတ်ဖြစ်တာတို့မုန်းသီးတဲ့စိတ်ဖြစ်တာတို့အမှန်မသိတဲ့စိတ်ဖြစ်တာတို့လိုချင်မှုကိုပယ်ခွာတဲ့စိတ်ဖြစ်တာတို့မုန်းတိမှုကိုတွန်းလှန်တဲ့မေတ္တာစိတ်ဖြစ်တာတို့အမှန်သိတဲ့စိတ်ဖြစ်တာတို့ဆိုတာတွေဟာအကြောင်းတရားအာယုံမရှိဘဲနဲ့မဖြစ်ဘူးတဲ့ပြင်ဘက်ကအာယုံတစ်ခုခုလာတယ်ကြည့်နေမျက်စိကမြင်တဲ့စိတ်ကလေးတောင်မှပဲကြည့်မျက်စိကနေပြီးတော့ရူပါယုံလို့ဆိုတဲ့အဆင်းအာယုံလေးကိုမျက်စိနဲ့အဆင်းအာယုံလေးကိုမြင်လိုက်တဲ့အခါမှာမြင်သိစိတ်ကလေးဖြစ်လာတယ်နော်အဲ့တော့ရူပါယုံဆိုတဲ့အဆင်းအာယုံလေးကိုအာရမဏပစ္စယောလို့ဒီလိုပြောတာသူနဲ့မတူဘူးအခုဟေတုပစ္စည်းနဲ့ပုံစံကွဲသွားပြီလားပုံစံကွဲသွားပြီဟေတုပစ္စည်းဆိုတာဖြစ်နေတဲ့သဘာဝတရားအတွင်းသားကိုပြောတာအခုလောဘဖြစ်ဖို့ရာအတွက်အာယုံတစ်ခုလိုနေတယ်လိုချင်တဲ့စိတ်ဖြစ်ဖို့အတွက်အာယုံလိုနေတယ်ကြည်သူလောဘစိတ်ဖြစ်တာဟာမျက်စိနဲ့အဆင်းအာယုံတစ်ခုကိုမြင်လို့လောဘဖြစ်တာလည်းဖြစ်မယ်သို့မဟုတ်နားနဲ့ตาရတဲ့အတန်ကိုကြားပြီးတော့လောဘဖြစ်တာလည်းဖြစ်မယ်လိုချင်စိတ်ဖြစ်တာလည်းဖြစ်မယ်သို့မဟုတ်နှာခေါင်းကနေပြီးတော့မွှေးကြိုင်တဲ့အနံ့ကိုရလို့လိုချင်တဲ့စိတ်ဖြစ်တာလည်းဖြစ်မယ်သို့မဟုတ်လျှာကနေပြီးတော့ကောင်းတဲ့အရာတစ်ခုကိုလေရက်ပြီးလို့လိုချင်တဲ့စိတ်ဖြစ်တာလည်းဖြစ်မယ်သို့မဟုတ်ခန္ဓာကိုယ်ကအထီးတွေ့ကောင်းတဲ့အရာတစ်ခုကိုထိပြီးတော့နောက်ထပ်ထိကျင်တွေ့ကျင်တဲ့လောဘလိုချင်တဲ့စိတ်ဖြစ်တာလည်းဖြစ်မယ်သို့မဟုတ်အဲ့ဒါတွေတစ်ခုမှမပါဘဲနဲ့စိတ်ထဲကနေတတ်တဲ့စိတ်ကူးရင်ပြီးတော့မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဆိုတော့ဒီအာယုံကဘယ်နှမျိုးရှိလို့ဆို6ခုမနေဘူးလားအာယုံ6ပါးဆိုတာအဲ့ဒါပြောတာနော်အာယုံ6ပါးဆိုတာမျက်စိကမြင်ရတဲ့အဆင်းအာယုံနားကကြားရတာအသံအာယုံနှာခေါင်းကအနံ့အာယုံလျှာကအရသာအာယုံခန္ဓာကိုယ်ကအတွေ့အာယုံဓမ္မယုံကကြံသိအာယုံဆိုပြီးတော့အာယုံ6ပါးလို့ဒါကြောင့်မို့လို့အာယုံ6ပါးကိုအာရမဏပစ္စည်းရဲ့ပစ္စည်းတရားလို့ဒီလိုခေါ်တယ်အဲ့တော့အာယုံ6ပါးဆိုတာရူပယုံတတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓပါယုံဆိုတာတွေကိုအဘိဓမ္မာနဲ့ပြောမယ်ဆိုရင်ရူပယုံကလည်းယုတ်တရားပဲတတ္တယုံကလည်းယုတ်တရားပဲခန္ဓာယုံရတ္တယုံလို့ဆိုတာလည်းယုတ်တရားပဲဖုဒ္ဓပါယုံဆိုတာဘယ်သူခေါ်တာတော့လို့ဆိုရင်ပထဝီရဲ့တေဇောရဲ့ဝါယောရဲ့ဒီသုံးခုကိုခေါ်တာနော်ဖုဒ္ဓပါယုံဆိုတာဒီဓာတ်ကြီး၃ပါးကိုခေါ်တာအာဘောမပါတဲ့ဓာတ်ကြီး၃ပါးကိုခေါ်တာဟုတ်တယ်လေခန္ဓာကိုယ်နဲ့တခုခုစမ်းကြည့်လိုက်လို့ရှိရင်မာရာရင်လည်းတတိထားမိမယ်ပြော့ရရင်လည်းတတိထားမိမယ်အဲ့ဒါဘာကိုတတိထားမိတာတော့ပထဝီပူရအေးတာကိုစမ်းကြည့်လိုက်ပဲဆိုရင်အပူနဲ့အေးတွေ့လိမ့်မယ်အဲ့ဒါကဘာတော့တေဇောကိုသွားပြီးတော့ထောက်ခန္ဓာတွန်းခန္ဓာလှုပ်ရှားတာကိုသွားပြီးတော့စမ်းမိလို့ရှိရင်ဝါယောကိုစမ်းမိတယ်လို့ဒီလိုပဲပြောလို့ရတယ်နော်အဲ့ဒါကိုဖုဒ္ဓဘာယုံလို့ခေါ်တာတခြားမဟုတ်ဘူးဒါတွေကရုပ်တရားတွေပဲ
ဓမ္မယုံဆိုတာဉာဏ်နဲ့ယုတ်တည်ရဲ့စိတ်အားလုံးရဲ့စေတသိက်အားလုံးရဲ့နိဗ္ဗာန်ရဲ့ပညာရဲ့အားလုံးရှိသမျှအာယုန်တွေမှန်သမျှကိုဒီရူပယုံသရယုံကဏ္ဍရတ္တယုံဖုဒ္ဓဘာယုံကလွဲရင်ဉာဏ်တွေကိုအကုန်လုံးဓမ္မယုံလို့ခေါ်တာဒါဖြင့်မင်္ဂလာစိတ်ဓမ္မယုံကြီးကိုဓမ္မယုံလို့ခေါ်တာကြတော့ဘာကြောင့်ခေါ်တာဒါကတော့တရားဓမ္မကိုအာယုံပြုတဲ့နေရာမို့ဆိုပြီးတော့ဓမ္မယုံလို့ခေါ်တယ်ဒါနဲ့မတူဘူးနော်တရားဓမ္မကိုအာယုံပြုဖို့ဆိုတဲ့တရားနာဖို့တရားကိုအာယုံပြုဖို့ဆိုတဲ့အနေနဲ့ခေါ်တဲ့ဓမ္မယုံဒီဓမ္မယုံကရူပယုံတရယုံကဏ္ဍရတ္တယုံဖုဒ္ဓဘာယုံဓမ္မယုံဆိုတဲ့ဓမ္မယုံကခုနကဉာဏ်နဲ့အာယုံတွေကိုပြောတာအလုံးအဲ့ထဲမှာဘာတွေပါတော့ဆိုရုပ်တွေပါတယ်ရုပ်အချို့ပါတယ်စိတ်အားလုံးပါတယ်စေတသိက်အားလုံးပါတယ်နိဗ္ဗာန်ပါတယ်ပညာပါတယ်ရှိသမျှအာယုန်တွေဟာဓမ္မရမဏထဲမှာအကုန်ဝင်သွားတယ်သူ့ထဲမှာမပါတာဘယ်လိုလဲဆိုရင်အဆင်းအာယုန်မပါဘူးဘာတော့အတန်မပါဘူးအနတ်မပါဘူးအရသာမပါဘူးပထဝီတေဇောဝါယောဆိုတဲ့ခုနကမပါဘူးတဲ့အဲ့ဒီယုတ်တွေကလွဲရင်ကျန်တာတွေအကုန်ပါတယ်လို့ဒီလိုပြောတာနော်ဓမ္မယုတ်နဲ့အဲ့ဒီအာယုန်6ပါးပစ္စည်းတရားဒီဘု து ကိုထောက်ကူပြုတော့ဆိုလို့ရှိရင်စိတ်89နဲ့စေတသိက်52ကိုထောက်ကူပြုတယ်ကဲအဲ့ဒါကိုပဋ္ဌာန်းပစ္စနိရိသမှာပဋ္ဌာန်းပစ္စနိရိသရတဲ့ပုဂ္ဂိုလ်တွေလည်းပါကောင်းပါလိမ့်မယ်တချို့ကဝတ်ထားပြီးတော့ရွတ်ကြတယ်ပဋ္ဌာန်းကိုပူဇော်ကြတဲ့အနေနဲ့ရွတ်တယ်ကဲမြတ်စွာဘုရားအာယုံပြုပြီးတော့ရွတ်လို့ရအောင်ကမြတ်စွာဘုရားကဘယ်လိုဟောထားတော့ဆိုရူပယတနံသက္ခဝိညာဏဓာတုယတံသမယုတ်တကနေသဓမ္မာနံအာရမဏပစ္စယေနပစ္စယောကဲအဲ့ဒီမှာရူပယတနံဆိုတာကိုဘယ်သူပြောတာလဲဆိုမျက်စိကမြင်ရတဲ့အဆင်းကလေးသည်တဲ့ရူပယတနံမျက်စိကမြင်ရတဲ့အဆင်းကလေးသည်သက္ခုဝိညာဏဓာတုယသက္ခုဝိညာဏဓာတ်လို့ခေါ်တဲ့မြင်သိစိတ်ကလေးနဲ့တန်တမြုတ်တကနိသဓမ္မနံထိုမြင်သိစိတ်နဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့စေတသိက်9ခုကိုတဲ့အာရမဏပစ္စေနအာရမဏပစ္စယဆိုတဲ့တတ္တိဖြင့်ပစ္စယောကျေစုပြုပါတယ်လို့ဒီလိုပြောတာနော်ဆိုလိုတာကရူပယုံဆိုတဲ့အဆင်းအာယုံလေးကိုမမြင်မဲနဲ့သက္ခုဝိညာဉ်စိတ်နဲ့သာဝစိတ်တသာဒရဏစေတသိက်ခေါ်တဲ့ဒီမြင်သိစိတ်ကလေးအစုဟာမဖြစ်နိုင်ဘူးလို့ပြောမြင်သိစိတ်ကလေးအစုသည်ရူပယုံကိုအာယုံပြုပြီးတော့ဖြစ်ရတယ်ဒါကြောင့်မို့ရူပယုံသည်အာရမဏတတ္တိဖြင့်ခြေစုပြုတယ်ဒီမြင်သိစိတ်ကလေးဟာဘယ်ကိုရောက်နေတာတော့ဆိုအဆင်းအာယုံလေးစီကိုရောက်သွားတာဟုတ်ကဲ့မျက်စိလေးဖွင့်လိုက်လို့ပန်းလေးတစ်ပွင့်ကိုမြင်လိုက်တယ်ဆိုတာတို့မျက်စိနဲ့လှမ်းပြီးတော့ကြည့်လိုက်လို့ပန်းလေးတစ်ပွင့်မြင်လိုက်ပန်းလေးတစ်ပွင့်မြင်ပြီးတော့ပန်းဆိုတဲ့အသိကလေးသိလာတယ်ဆိုရင်ကြည့်ပန်းကိုမြင်ပြီးတော့